ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိတ်တာကျောင်းတိုင်း၌73ရက်12လ62ခုနှစ်တွင်ဟောကြားဆုံးမတော်မူအပ်သောဝိတာခနှင့်ဓမ္မဒိနာအမေအဖြစ်အမှတ်3ညအလုပေးတရားတော်အမေဓမ္မဓမ္မရိနာကစီမအမေဓမ္မကနာဂံလို့မှတ်ရတာစီမကရန်တာလို့မှတ်ရလူဒီနေ့ဗာမေတုံဆိုလို့ချင်းတက္ကရာဒိဋ္ဌိကဘာကြောင့်ဖြစ်တယ်လို့ဒါကိုမေးပါတယ်ဘုရားကမေးလိုက်တက္ကရာဒိဋ္ဌိတက္ကရာဒိဋ္ဌိကဘယ်ကြောင့်ကြောင့်ဖြစ်ပါလိမ့်မလဲမေးလိုက်တဲ့အခါကျတော့ဓမ္မရိယာမှတ်ဖို့ရတယ်ရှင်းရတာရိယာတွေရှိလို့ရိယာတွေမရှိကမကိုးခွဲလို့အရိယာတရားမနာရလို့တက္ကရာဒိဋ္ဌိဖြစ်တယ်ယခုခါမှာတော့ဒီလိုယူကြသူတော်ကောင်းတရားကိုမနာရမသိရလို့တက္ကရာဒိဋ္ဌိဖြစ်တယ်လို့မှတ်ရမယ်ဟုတ်ပါဘူးရှင်းခါမှာယန္တာတွေရှိတော့ယန္တာတွေတရားကိုမနာရမသိရအရိယာသာဝကတွေဘုရားဖြင့်သူတော်ကောင်းတရားမနာရလို့ဖြစ်တယ်လို့မှတ်ရမယ်နော်ဘုရားတရားမနာရဘူးရှင်မဖြစ်တက္ကရာဒိဋ္ဌိဆိုတဲ့တရားဟာဘယ်တော့မှမနဲ့မှမြင်မပြပါဘူးဒါကြောင့်တက္ကရာဒိဋ္ဌိဒီအလုံးကြီးကြီးတဲ့တရားလို့မှတ်ချက်သာတက္ကရာဒိဋ္ဌိလို့ရေးကြည့်တာမရှိဘူးလို့မှတ်ရမယ်နော်ဘုရားတရားမနာရလို့ရှိရင်သဗ္ဗိသနာအတ္တတ္တဝိဘုရားတရားကိုမမြင်ရမကြားရလို့ရှိရင်တခါတခါအရိဒီယဘယ်ကမှမပြုတ်ဘူးဆိုတဲ့ဥစ္စာမှတ်ထားရမယ်။ဒါပေမဲ့အရိဒီဘုရားတရားကိုဟောရမယ်တဲ့ခန္ဓာငါးပါးမသိလို့ပေါ်တဲ့အချိန်မှမသိလို့တက္ကအရိဒီဖြစ်ရတယ်လို့မှတ်ထား။ပေါ်တဲ့အချိန်မှမသိလို့တက္ကရာဒိဋ္ဌိဖြစ်ပေါ်တဲ့အချိန်မှမသိဘူးနော်ပေါ်တဲ့အချိန်ကဥမာမဲ့တောင်းနေတင်းတယ်အဲ့ဒါကိုယ်တော့မှတောင်းတင်းဖန်ငါတောင်းနေငါတင်းတယ်လို့ဆိုတော့ပြောမလားတော့ဝါရတဲ့ကိုပြန်လဲငါတောင်းတယ်ငါတင်းတယ်ဖြစ်လာတော့ပြောမလားတဲ့ပုဂ္ဂိုလ်ကဟာဝါရတာဖောက်ပြန်တာပဲဒီလိုသိသွားရဝါရတရားဝါရတဆိုတဲ့ဆက်ဖောက်ပြန်တာပဲလို့သိသွားပြန်တော့လဲဝါရတဝါရတလို့သိသွားကြောက်တက္ကရာဒိဋ္ဌိဖြစ်နေမှာဥဒ္ဒငါနဲ့မရောတော့ပါဘူးဝါရတဝါရတဖြစ်ဘူးလာတယ်အေးလာတယ်ငါဘူးလာတယ်ငါအေးလာပြန်ပြီငါချက်တာပဲအဲ့ဒီနဲ့ဘယ်တော့မှမလာရတော့တေရောငါထင်လိုက်မှာသားတွေလှုပ်လာပြီငါသားတွေဘာနဲ့ဖြစ်ချင်လို့ပြောရပါဘူးတွေ့ချက်ပါရမများလေဖြတ်ချင်လို့လားအဆရှိတယ်နဲ့သူတို့တွေးကြဆင်းရဲတော့ဘာမှမဟုတ်ပါဘူးဝါရရကလှုပ်ပြီးကြလားနေတာနေနေပြန်လဲဝါရရကငြိမ့်နေတဲ့ဥစ္စာကိုဝါရရစီတော့မရောက်ခင်းနဲ့ငါလှုပ်တာဘာဖြစ်လို့ပါလဲအဲ့ဒါဝါရရကိုငါဆွဲနော်ဘုရားဘုရားစိတ်တန်လဲစိတ်ချုပ်တယ်ငါသာဖြစ်ပါလိမ့်မယ်စိတ်လည်းငါလုပ်တာပဲစင်စအဘောရကိုငါလုပ်ဘုရားဘုရားဘုရားမနာရတဲ့ပုဂ္ဂိုလ်ကလည်းငါအရင်ဖြစ်နေမှာဘုရားအဲ့တော့ရုပ်ကိုငါခံလို့ရှိရင်တဲ့သရောဘုရားမနာရလို့ရှိရင်လက်ကလေးကိုဖြစ်ပါလိမ့်ဒီဝါဒတော်ကမှုပတ်တိယူဝဝန္တဝအတ္တယူဝယုတ်ကိုအတ္တတော်ငါဝိသုံးနုပ္ပတိရှုနေတဏ္ဍာပဲငါတော့ခက်တာပဲငါတော့ဒါနဲ့ဇေယျအတွက်ရှိနေ
သက်္ကာရီတီကရောင်းပြမလာရတော့တလေးပါကိုငါတို့နာဗျာဝေဒနာခန္ဓာဘက်ကလာတဲ့နာဗျာနဲ့ငါရပြန်လည်းလားငါရကုန်ပြီငါနာကုန်ပြီဆိုလို့ရှိရင်တော့ရောင်းပြမလာရလို့ရှိရင်ဝေဒနာခန္ဓာပေါ်တာမသိဘူးဝေဒနာခန္ဓာပြတ်တယ်လည်းမသိတော့တက္ကရာရှင်ဖြစ်ရမှာ။တဏှာကလည်းမမိတ်တယ်ကြ။အဘောဖြစ်တယ်မသိဘူး။တဏှာပြောက်ပေါ်တာသိတတ်တယ်။တဏှာလေးရှိနေတာ။တဏှာလေးပြောက်သွားတဲ့အခါကျတော့မမိတယ်ဖြစ်တယ်။ဆင်းဖြစ်တော့ပြန်တဏှာရှိနေလို့ရှင်မှတ်တယ်လည်းကတဏှာကမှတ်တာကိုငါမမှတ်ပါဘူး။ငါအမှတ်သေးခြင်းမရှိပါဘူး။တဏှာငါလို့ပြလိုက်တယ်။ငါမှမှတ်သေးခြင်းမရှိပါဘူး။ဒါတင်ညာငါလုပ်ပလိုက်တာမေ့သွားတဲ့အခါကျတင်ညာချုပ်သွားလာကိုပဲလဲသူမသိလိုက်တော့ငါမေ့ပြန်မာဒီလိုတော့မေ့နေမှာဆိုရင်ငါဒီဝိုင်းနေငါနဲ့ခပ်ပတ်သေးရဲ့ဆိုတော့တင်ညာပြောက်သွားတာကိုလဲသူမသိလိုက်တဲ့တင်ညာပေါ်လာလို့လဲသူမသိတဲ့အတွက်တင်ညာပေါင်းပေါ်မှုပြောင်းမှုကိုလဲသူမသိတဲ့အတွက်တဲ့သူကလည်းဒါငါလုပ်ပြန်တာငါမေ့သွားတယ်နာမည်တော်တာမဟုတ်ပါဘူးတဲ့ပညာပြောက်ပညာပြောက်ပညာပြောက်ပါဘောရဗျာနဲ့သူတို့ကနာမတရားဘယ်လိုယူတော့ပါလဲနာမတရားဘယ်လိုယူတော့ပါလဲသတင်းညာဘောရဗျာနဲ့ငါငါလုပ်ပဲပညာပြောက်သွားတော့နာမိတ်မေလုံးနဲ့တည်းသူပြီးကိုယ့်ကိုယ်နဲ့စိတ်ဆိုးလိုက်ဘုရားပညာကအနတ္တဘောပြောလိုက်တယ်သဘောကျတယ်။သင်္ခါရဆိုတဲ့ဥစ္စာတွေကလို့ရှင်ဖြင့်သင်္ခါရပညာမှတစ်ပါးဒေနာတို့ဒိနမိတ်္တတို့ဒါတွေကသင်္ခါရတွေပဲ။ဥုငါအိတ်ရှင်လိုက်တာ။ငါနိုင်ငံနေတယ်။ဆိုတော့ဒိနမိတ်္တကိုငါချင်တယ်။သင်္ခါရကလည်းငါချင်။ဒါဖြင့်သင်္ခါရအတ္တသောဂုဏ်ဥပ္ပတ္တိဥစ္စာတွေဖြင့်တက္ကရီရည်ဖြစ်တဲ့ဥစ္စာရည်ရည်ဖြစ်တယ်လို့ဘုရားဓမ္မတွေကမှတ်ထားပါဘူး။ငါစိတ်မဆန်းနဲ့ဆိုလို့ရှိရင်စိတ်ကငါဝိညာဉ်ခန္ဓာနဲ့ဆင်းလာပဲ။ငါစိတ်ဖောက်ပြန်နေတယ်ထင်တယ်။ဒါတော့ဖောက်ပြန်တဲ့စိတ်ကိုလည်းငါလုပ်တယ်။အဲဒါကြောင့်သရောမြတ်မလာရလို့ရှိရင်ပရမတ်တိပေါ်တိုင်းပေါ်တိုင်းဒိဋ္ဌိဖြစ်တယ်။သရောမြတ်မလာရရင်အဲဒီကတော့ဘုရားမနဲ့အတူတူနေရဗျာပေါ်တိုင်းနဲ့ဒိဋ္ဌိဖြစ်နေမယ်ဆိုလို့ရှိရင်ဖြင့်အယောမျက်စက်ဖြစ်နေတာတနည်းဘယ်နှချိန်လုံးမေးမနဲ့ဖြစ်တယ်မရေမလွတ်နိုင်ဘူးအဲ့ဒါဓမ္မရှင်ကပြောလို့ဒီလိုဆွဲတာကတက္ကဒိဋ္ဌိဖြစ်ခြင်းဖြစ်ပါတယ်ဒါနဲ့တဏှာဆွဲတာတွေဝေဒနာဆွဲတယ်ခန္ဓာငါးပါးတစ်ခုပေါ်လာတယ်ငါဆွဲတာတက္ကရီတိတော့သဘောကျတယ်တက္ကရီတိမရှိတာပြောစမှာဟုတ်တက္ကရီတိကဘယ်လိုမရှိတာတော့ဟိုးဓမ္မရင်ကသင်္ညာဘောဥမရေရုပ်ပေါ်လာတယ်ဘာလဲလို့လဲတောင်းတယ်တင်းတယ်ပေါ်လာတယ်ဝါယောကအဲ့ဒါကိုနေသောမမနေသောမသိနားမေသောအတ္တအကုန်ကငါ့ဥစ္စာမဟုတ်ဘူးလို့ယူလိုက်လို့ရှင်တက္ကရီပြုတ်သွားတာပဲဝေဒနာလေးပေါ်လာတယ်လည်းငါ့ကိုယ်လည်းမဟုတ်ငါ့အားလည်းမဟုတ်ငါ့ဥစ္စာလည်းမဟုတ်ဘူးဆိုလို့ဒီလိုယူနိုင်လို့ရှိရင်ဒါတက္ကရီပြုတ်သွားတာပဲဒါဓမ္မရည်နဲ့ရဟန္တာမှာဟောရတယ်စေနာဘောလာရတဲ့ငါကုံကငါ့ဆောင်ဟုတ်ပါဘူး။သင်္နာဝိရဘောလာရတဲ့ငါကုံကငါ့ဆောင်ဟုတ်ပါဘူး။ဒီဥစ္စာလေးရုပ်ခန္ဓာတတ်ပါပဲလို့ပြုနိုင်လို့ရှိရင်လည်းသက်္ကာရိပြုတ်သွားတာပဲလို့သူခံမလဲဘောလာ။ဟုတ်ပါဗျာ။စိတ်ဒီဘောလာလည်းပဲစိတ်ဘောပေါ်။ဟောစိတ်ရဲ့စိတ်ပဲ။ငါကုံကငါ့ဆောင်ဟုတ်ဘူး။လိစ္ဆာရုပ်ခန္ဓာတတ်လေးသာစိတ်ပဲလို့ဒီလိုဝေဖန်နိုင်လို့ရှိရင်လည်းသက်္ကာရိမဖြစ်ပါဘူး။ဒါပဲသက္ကာရီဖြစ်ခြင်းကြောင့်ငါကငါငါဥစ္စာထင်ငါကငါငါဥစ္စာမဟုတ်ဘူးထင်
ဘုရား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 ဘ
ော်တဲ့ပုဂ္ဂိုလ်ရဲ့ရင်ရင်နဲ့နေမယ်ဆိုလို့ရှိရင်လည်းမဆုံးဘူးနဲ့ဘူးသဘောကျဖို့ရပဲတဲ့ဝိပဿနာလို့လုပ်တဲ့ပုဂ္ဂိုလ်များပါသမာဝါယမဆိုတဲ့ဝိရိယမကင်ကကုန်းပြီတဲ့နဲ့တူတယ်တပည့်ဆိုတဲ့ပုဂ္ဂိုလ်ကတဲ့အနန္တကုန်းနေတဲ့ပုဂ္ဂိုလ်များသဘုံနေတဲ့ရပ်ပေးတယ်အနန္တကပ်ပြီးရပ်ပေးတဲ့ပုဂ္ဂိုလ်နဲ့တူပါတယ်။သမာဓိဆိုတဲ့ပုဂ္ဂိုလ်ကဘုံနဲ့ပေါ်တက်ပြီးခန္ဓာကိုယ်ကုန်းကန်ပြီးဒီကရမှာအပေါ်မှာပေါင်းကိုအိန္ဒိယရဆွနိုင်တဲ့ပုဂ္ဂိုလ်နဲ့တူပါတယ်။အဲဒါပန်းလွန်ရဖို့ဘယ်နှစ်ယောက်ကိုရ3ယောက်3ယောက်ကိုမှပန်းလွန်ရတယ်လို့ဒီမှာလည်းဘုရားကလည်းအလုပ်အားထုတ်တဲ့ပုဂ္ဂိုလ်များမှာဒီဆုံးကမပါလို့ရှိရင်ဖြစ်ကုန်မဖြစ်နိုင်တဲ့အတွက်သူတို့ဒီသမာဓိဤအချမ်းရံပတိနဲ့ဝရိယသမာဓိအားဖြင့်ခုတစ်ခုလို့မှတ်ကြတယ်မဟုတ်ပတိနဲ့ဝရိယသမာဓိအားဖြင့်မှုတစ်ခုဆိုရတာကဓမ္မတွေမှာအော်ဝရိယလည်းပေါအောင်ပါဘူးပတိကလည်းပေးရတို့အဲငင်းငင်းပါဆွနေအောင်ခင်ရသလိုဓမ္မသမารိဆိုတဲ့ပုဂ္ဂိုလ်ကအပေါ်ကနေပန်းဆွနိုင်တယ်လို့တို့မှလည်းဥပမာရှိတော်မယ်ဆိုဝရိယဆိုလို့လည်းမရဘူးတတိမခန်းရင်လည်းမရဘူးသမာရိမပါလို့ရှိရင်လေတဲ့ဟိုအာယုံကိုစိုက်တယ်စိုက်ရင်မတော့ဘူးရှင်းပြီနိုင်သမာရိမကင်ဘုံကနေတဲ့ကြောင်းဟာဖြင့်ဒီဥပမာနဲ့ပဲဥတ္တနဲ့ရှင်းတော့ပါမာရိမကမှာ၃ယောက်ပေါင်းမှကိစ္စတစ်ခုပြီး၃ယောက်ပေါင်းမှကိစ္စတစ်ခုပြီးပါထို့တူပဲခင်ဗျားတို့ဥပဒနာအားထုတ်တဲ့ပုဂ္ဂိုလ်များ၌သမာဓိကိုတည်ကြလို့ရှိရင်တတိလက်မလွန်နဲ့ဝိရိယမလျှော့နဲ့ဓမ္မကလည်းသမာဓိဒီလိုရပန်းကိုဆွနိုင်တယ်လို့ခန္ဓာအနိစ္စဒုက္ခအနတ္တဆိုတဲ့ဝိညာဉ်ဖြစ်တဲ့သိသိပြည့်ပြည့်သူကောင်းကောင်းမို့မေးအောင်ခန့်သဘောကျပြီ။ကောင်းမွန်မြောက်ဖန်းနိုင်တယ်ဒီသူတို့သုံးယောက်ပေါင်းမှကိစ္စပြီးတယ်ဆိုတော့သုံးခုကဓမ္မပေါင်းမှကိစ္စပြီးနိုင်တယ်ဆိုတော့မမြင်သေးဘူးဆိုတော့ကျင်ဒီသုံးခုတွေတစ်ခုကိုလိုလို့မှတ်ပြီ။မှန်ပါဗျာ။မမြင်သေးဘူးဆိုရင်သုံးခုရတော့လိုလို့အဲဒီလိုကမမြင်သေးပါဘူးကျုပ်တို့ဖြင့်ရှုပ်နေတဲ့ကြားပဲဆိုတော့ကျင်အောက်ကကုန်းပေးတဲ့ဝရိယနဲ့ဒီကံရညာရဘေးကရပြီပခုံးလေးပေးတဲ့ပုဂ္ဂိုလ်လိုတရားတော်ပုဂ္ဂိုလ်လက်ခံပို့ရအဲ့ဒီပေးတဲ့ပုဂ္ဂိုလ်ရင်လည်းအညံ့ဖြစ်ရတယ်။ဒါရသတိရင်လည်းချွေရနေရ။ဒါကြောင့်ဓမ္မရီဒီတဲ့ဖြစ်ဖြစ်ရှိရဆိုစိုက်ခင်တယ်စိုက်ခင်တယ်မတော်ဘူး။ရှင်းမလား။ဒါပြန်ဖြစ်ဖြစ်ရှိရစိုက်ခင်တယ်တော့ရှင်ဒီသုံးခုလည်းအရေးကြီးတယ်။ဒါကြောင့်သမารိမကံဆိုပြီးဗျာညာတတိဝရိယထဲရပါလိမ့်မလို့ဆိုတော့ပန်းခုရဲ့ဥပမာနဲ့ပြလိုက်။သမာရိဆရာမလား။သမာရိမကံဆိုပြီးသမာရိလေးတလုံးနဲ့နေပါလားဆိုသမာရိရဲ့သတိစက်စက်ပါမလို့။ဝရိယကလည်းနောက်ကတွန့်ပေးဖို့။ပတိကလည်းဒီနေရာသုပ္ပါဒီနေရာသုပ္ပါဒီနေရာခုပါဒီနေရာရှုပါဆိုတော့သူလည်းအခုညီပေးဦးမှာ။ကျမ်းအဲဒီရဓမ္မတွေမှာဖြစ်ဖြစ်ရည်သိုက်ကနေစိုက်ကနေမသွားခြင်းဟာအော်ဒီသုံးခုတစ်ခုသုံးခုပေါင်းမှဖြစ်တဲ့ဥစ္စာကိုတို့တစ်ခုကိုချွေရင်းနေတယ်ဆိုပြီးဒီကလာချွေရင်းတာကိုကိုယ်တိုင်သိအောင်လုပ်အောင်ချွေရင်းတာကိုယ်တိုင်သိအောင်လုပ်လို့ရှင်းပြန်တယ်ခင်ဗျားတို့ဘယ်လိုရှိတဲ့အဖြစ်ဖြစ်စီတို့တဲ့သမာဓိဒီဥတည်ပါလိမ့်မယ်ရှင်းပြီဆိုပါလားဒါကဓမ္မရီးဒီဥဒေပိရိကကနေလို့ရှိရင်သူကမြင်လာလားလို့မေးတော့ဓမ္မရီးဟာဒီနေရာနဲ့တဲ့တာပဲရှိတာရှင်းမှုပြမှုကိုသူကမမြင်ရဘူးဟုတ်ပါဘူးဓမ္မရီးကဒီဘက်ကဒီလူရင်းနဲ့ပဲစိုက်ထားတာလေးဟာဓမ္မရီးရှင်းပြသူကမြင်လာလားဆိုတော့အိုးဖြစ်တဲ့ကိုယ်ကညာမှာမြင်ရမှာသူလည်းပါမဆိုင်ဘူးတော်ကြပတိကမြင်လာတယ်မေးတော့တတိယလည်းမဟုတ်ဘူးအကူကြီးပဲသမာဓိကိုတက်ပေးတာပဲရှိတာဝရိယကတော့မမြင်လာတယ်မေးလို့ရှင်းပြန်ဝရိယလည်းသူကြီးသူစက်မမြင်ပါဘူးရှင်းမလားရှင်းပါဒါပြန်သူတို့သုံးခုဒီ
ရိတာသမာဓိကိုသူသုံးခုပေါင်းပြီးအလုံးလုံးမှသာတယ်အာယုန်တစ်ခုစီတော့တဲ့လာပဲရှိတယ်၎င်းအာယုန်ဘာဖြစ်နေတယ်လို့တော့သူတို့ကမသိကြဘူးတပည့်ချာမှတ်ပါအလုံးကမှမအရေးကြီးပါလေသမာဓိနာကဖြေရပါပဲတဲ့ဒါရင်သမာဓိမဲ့ကံ၃ဘက်ရှိတယ်မရှိတယ်ဒီကောင်ပေါင်းပါတဲ့ကိစ္စကိုပြီးပါဘူး။ဘုံမပေါင်းလို့ရှင်။ဝရိယကလည်းပန်းစစ်တဲ့ကိုကိုမှသူမှမီးတော့ကုန်းပြန်။တတိယကလည်းကုန်းနေတဲ့ပုဂ္ဂိုလ်လားနဲ့ရပ်ပြီးကလည်းအပေါ်တက်တဲ့ပုဂ္ဂိုလ်ငြိမ့်ချင်းခု။ဘုရား။အပေါ်တက်တဲ့ပုဂ္ဂိုလ်ငြိမ့်ချင်းမှသာလည်းလူရပန်းကိုသူမီးနိုင်တယ်။ပန်းတို့ရေကောင်းမှုအကောင်းဆိုးကိုရွေးရသလားလို့မေးတဲ့အခါကျတော့သမာဓိကပန်းမိတာပဲရှိတယ်ဗျအကောင်းဆိုးရွေးတယ်ဟုတ်ဘာလို့လဲသူကတည်ရှိမှုတစ်ခုကိုသာတယ်ဒီအာရုံရှိရသူတဲ့ပေးတာပဲရှိတာပဲတဲ့သူကထိုးရင်ပေးကြတာဟောရကဖြစ်တယ်ဟောရကဖြစ်တော့ဟောရကသင်္ခါရပဲဟောရကအနိစ္စပဲဒါတော့သူလည်းမဆန်ကျောင်းလားကျောင်းအဲဒါသူနဲ့မဆိုင်တာကိုဘယ်နဲ့ရောက်တုံးလို့မဲတဲ့အခါကျလို့ရှင်ဖြင့်တဲ့သူဟာအကူကြီးပညာမဲ့ကင်သူအကူကြီးပဲလို့မှတ်ရတယ်ပညာမဲ့ကင်ကိုအကူကြီးပေးတဲ့တရားသုံးခုရှင်းပါပါပေးပါပညာမဲ့ကင်ကိုအကူကြီးပေးတဲ့တရားသုံးခုလို့မှတ်ရဒါပေမဲ့တော့အရင်ကအားလည်းပြီးပါပြီတဲ့။တမာရီဆိုတဲ့ဥစ္စာဟောတော့ပေါင်းမှာပဲကိစ္စကြီးကိုတဲ့ပေးနိုင်တယ်။စွန့်ရတတိရှိတဲ့ဆိုတာကျင်ရပါပြီ။ပညာမဲ့ကံပြောစမ်းပါဦး။အိုးတမာရီရှိနေတမသင်္ကပ္ပပေါ့။ဒါပဲရှိလိုက်တယ်။တမာရီနဲ့တမသင်္ကပ္ပပေါ့လို့ဖြေလိုက်တယ်။နောက်ဘယ်နည်းကြောင့်ပညာတစ်ခုရမှာဘောလို့တမသင်္ကပ္ပကတွဲနေရသေးသလဲ။မေဟုတ်ချင်းရောက်မရဘူးလားရောက်တော့ဟိုးတဲ့ဒီလိုပါတဲ့ဥမာပါတဲ့ဘုရားတွေပဲအကောင်းဆုံးရွေးချင်တဲ့ပုဂ္ဂိုလ်ဥမာမျက်လုံးကတော့ပါပါရဲ့ဘုရားတွေပဲအကောင်းဆုံးဆိုတဲ့ဆက်ကတော့ဘုရားတွေပဲလက်လံပေးနိုင်တဲ့တရားတစ်ခုအကူအညီလိုသေးတယ်သဘောကျလားဥမာပါရီရဲ့မျိုးလုံးနဲ့ကြည့်လိုက်။မျိုးလေးတစ်ဖက်ပြန်ရှိရတယ်။ဟိုတစ်ဖက်ဘာပြန်လဲသိပါ့။သိပါဘူး။ဒါတော့ဘုရားဒီဘက်လမ်းပေးတဲ့ဥစ္စာကမလိုဘူးလေ။လိုတယ်ဒါအွန်ဒီဘက်ကတစ်မျိုးပါလား။ဒီဘက်ကတစ်မျိုးပါလား။ဆိုတာလိုတယ်ပဲကသမသင်္ကပ္ပကသူကဘုရားဒီဘက်ဉာဏ်ဝင်းကိုအပွက်ပေါ်ပေးတယ်။ရင်းမိသမသင်္ကပ္ပကမြင်လို့ရအပွက်ပေါ်ပေးတယ်။ဖြစ်တဲ့ကွက်ကိုလည်းသူဖော်ပေးတယ်ဖြစ်တဲ့ကွက်ကိုလည်းသူဖော်ပေးတယ်ဆိုတော့သူဖော်ပေးတာကိုပညာကစိုက်ပြီးကြည့်ရမယ်သူကတဖက်သေးပြရလို့ရှိရင်သူကမှသံလို့ပြီးကြလားယုံနာမှာလည်းကိုအဲပြုတ်ပုံကတမျိုးပြုတ်ပုံကတမျိုးလို့သူကမှသံလို့မပြရလို့ရှိရင်ပညာရှိတဲ့သက်ကလည်းသံလို့နိုင်တဲ့အတွင်းအသတ်တွေမရှိဘူးပညာရတဲ့သူဒီကားလို့ဆိုလို့ရှိရင်ပြမှုနဲ့ပြမှုသူပြမှုပြတယ်ပြမှုပဲမြတ်ပါပဲပြမှုပြတယ်ကိုယ်ကသံဃောပေးတဲ့ပုဂ္ဂိုလ်နှစ်ခုသမာသင်္ကပ္ပရှိပြီဆိုမှပြန်ဩပြမှုပဲဒီလိုပါလားပြမှုပဲဒီလိုပါလားလို့ဖိုးကဖလဲပေးတဲ့တိုင်တရားကြည့်ရရှင်းရမလားပြမှုဒါပြန်အပြည့်သာမင်းရဲ့ပြမှုနဲ့ဒီပြည့်သာမင်းရဲ့ဖြစ်မှုနဲ့ဒီဖြစ်ခဲ့တော့သမာသင်္ကပ္ပညတ်တယ်သဘောပါရဲ့အဖြစ်ဆံလေးအပြည့်မမြင်သေးရဲ့သမာဓိပါရဲ့အပြည့်ဆံလေးအပြည့်မမြင်သေးရဲ့သမာဓိပါရဲ့သမာသင်္ကပ္ပညတ်တယ်သမာရမံကန္တာသင်္ကပ္ပကလက်ပြီးကြံစီပေးတာဒီကြည့်ကိုပေါ်ပေးတာအဲ့ဒါဇာမလာတဲ့ဥမာဘုန်းကြီးတို့ပြောတဲ့ဥမာကဒီလိုမပေးပါမျိုးလုံးမွေးနေတဲ့ပုဂ္ဂိုလ်ဟိုသူနဲ့แหมๆลงเนี่ยดูแล้วญาติมาปาวาแท้ไปป่ะปาวาแท้ไปได้แต่ใครจะรู้ไงรู้ว่าตัวเนี่ยไหนตะโกจ้ะ
လိုပဲသူမြင်တယ်ဆိုတော့သူမြင်လို့ဤသက်သက်မြင်သလားမြန်မာကူညီရမှသူဒီရှင်းရှင်းလင်းလင်းမြင်သလားဆိုတာကဲခပ်ပါမြန်မာကူညီရမှတဲ့မြန်မာအဲမြန်မာဆိုတဲ့ကူညီကင်းမဲ့နေလို့ရှင်သူဒီမြင်တော့မြန်ပါရဲ့တဲ့ရှင်းရှင်းလင်းလင်းမမြင်တော့ပါဗျာမြင်တော့ရှင်းရှင်းလင်းလင်းမမြင်နိုင်တော့ရှင်းရှင်းလင်းလင်းမြင်အောင်ဘဝကိုယ်နဲ့ထိုက်တန်တဲ့ဘဝကုပေးတဲ့မြတ်မှန်ကြီးပြလိုက်တဲ့အခါကျတော့ဘာသာနှလုံးသံကိုကြည်တဲ့နှလုံးတိုင်းရှင်းငယ်တုန်းကရှိလာတဲ့နှလုံးတိုင်းမမွေးငယ်ရှိတဲ့နှလုံးတိုင်းသူစီကားလို့ရှင်မမြင်မေးဘူးလားဒါဖြင့်မြတ်မှန်တဲ့သမာသင်္ကပ္ပတူတဲ့မျက်လုံးနဲ့သမာဓိဋ္ဌိနဲ့တူတယ်။မျက်မှန်နဲ့မျက်လုံးနဲ့သမာဓိဋ္ဌိနဲ့တူတယ်လို့မှတ်တယ်။အော်ဒါလည်းခုလေကင်းတော့မဖြစ်ပါဘူး။ဟုတ်ပါဘူး။ဟောကြ။ဒါလည်းခုလေကင်းတော့မဖြစ်ပါဘူး။တခုကင်းဟောရောင်းဝန်တော်မနေလေ။ဟုတ်ပါဘူး။မြန်မာနိုင်ငံမှာဒီကမင်းကွက်ကိုမြေကြီးဖော်ပြလိုက်မယ်။သူကကိုင်ကြီးပြလိုက်မယ်ဆိုတော့မြန်ရရှိတာကိုမြန်မာပဲ။သဘောပါ့။ဒါပြမြန်ရရှိတာကိုမမြင်တဲ့အခါကျလို့ရှင်တရားဓမ္မတွေကသမာသင်္ကပ္ပကိုပြလိုက်။ဝိတက်ကိုသူဝိတက်ဆိုတော့ကျူရပါတော့ပါတဲ့သူဒီအကုပေးတဲ့သဘောပါပဲ။ဒါရင်တရားဓမ္မတွေအာပညာမှာလည်းအကူကြီးပါအောင်ပါဗမာရိမှာလည်းအကူကြီးပါအောင်ပါတဲ့ဟုတ်ရတယ်တိလမဲ့ခင်ကြတော့ဘယ်နဲ့ကြောင်သူတို့သုံးပါးပြရနေရသလုံးလို့မေးဖို့မလုပ်ဘူးဟိုသူတို့ကတစ်ခုလုံးနဲ့တစ်ခုမပါဘူးတစ်ခုလုံးပဲပါကြနာဆိုတော့သမာဝါစာရယ်မူရဝါဒသင်္ဒရာဝါစာဖုဒ္ဓဝါစာသဖပလပလည်းနေကောင်းခြင်းမှုကျင့်ဆောင်လဲကျမ်းစာမှုကိုကျင့်ဆောင်လဲရေမောရေပြောမှုကိုကျင့်ဆောင်လဲဟုတ်လားနော်သူကျင့်ဆောင်ဝါတခြားတမာရိဒီဒီတမာဝါစာကကိုဝစီကံ၄ပါးသာသူကျင့်ဆောင်တယ်သဘောကျသမဂံဝန္ဒရယ်ကာရံသုံးပါးသူရှင်ဆောင်လဲဆိုတော့သူတို့ပြုလို့ဒါကူကဓမျိုးစီပြုလို့ကြာအဲ့တော့တခုလုံးနေတဲ့လောက်ကိုတခုကဝန်ဝန်ဝမရဘူးနော်ရှင်းလားရှင်းပါပါတခုလုံးနေတဲ့လောက်ကိုဝန်ဝန်ရပါအဲသမဂံဝန္ဒရယ်လုံးနေတဲ့ဗဏိဘာသာအရိနာသနာကာမသုမိတ်ဆာဆာရဆိုတော့သူရှင်ဆောင်နေတုန်းကိုသမဝါစာကရှင်ဆောင်ရတရားမပါဘူးပါလေရသမဝါစာကျင့်ဆောင်နေတော့သမာကမ္မတကျင့်ဆောင်ကြရပါရဲ့လားအဲ့ဒါကြောင့်သူကငကိုကကာယကံဝိစီကံမနောကံဖြစ်ရမလားသူကငကိုကဘာဖြစ်ကာယကံဝိစီကံမနောကံဖြစ်တော့ကံကျင့်ကိုယ်ချမ်းသာနေလို့သူတို့တော့ရှောင်ကျင့်မှုတူလို့လားသီလလို့နာမည်ပေးလိုက်ပါလေအလုံးမတူအဲ့ရသူတို့တော့ဖြင့်မိခင်ရှိပါတဲ့မှာသူတို့ဒီကားလို့ဖြင့်လောကီမိခင်လုံနေတဲ့ပုဂ္ဂိုလ်မှာတခါတရေ9ပါတခါတရေ6ပါသဘောရ6ပါဆိုတော့ကမ္မကမ္မနဝင်လာလို့ဖြင့်ခုနှစ်ခုထွက်သွားတယ်အဲ့ဒါဥပဒနာရှိတဲ့ပုဂ္ဂိုလ်များမှာဓမ္မရင်းရဲ့ပညာကတော့တွဲဝင်မဲ့ဆိုဝင်နိုင်တယ်သီလမိခင်သုံးပါကတော့တစ်ခုစီသာဝင်နေတော့မြဲမမြဲတော့ဘူးတဲ့သူတို့ကကာယကံကျင့်ဆောင်တယ်ကျင့်ဆောင်တယ်ဝိဇိကမနောကံကမပါပြန်ဘူးမနောကံကျင့်ဆောင်နေကြတော့ကာယကံဝိဇိကံကမပါပြန်ပါကြတပါတော့သူတို့မသိတဲ့တရားတွေဖြစ်နေတယ်တဲ့ဒါကြောင့်သူတို့ကတော့ကတရားနဲ့တရားအကူအညီပေးတယ်လို့မရှိဘူးရှင်းမလားတရားနဲ့တရားအဲတပားနဲ့တပားအကူအညီပေးတယ်လို့မရှိဘူးအဲ့ဒီတော့ဘိုးတဲ့ဘာလို့အကူအညီပေးနိုင်တော့ဆိုတော့တယောက်ကပရိန်တတ်တယ်တယောက်ကရကန်တတ်တယ်ဟုတ်လားတယောက်ကစက်မောင်းတတ်တယ်ဟမ်ဒီကြောင့်ဘယ်နဲ့ဝင်သွားလဲ
ပရိသမားကိုဇမောင်းမားကဝင်ပေးရမှာလဲတခြားဇမောင်းမားရဲ့ရကန်းခန့်နေတဲ့လူကိုဖုံးမြင်နေအဲအမေမေဖုံးဖောက်ပြန်နေတာလေသူပန်းလို့ကူညီပေးအဲသူတို့ကလည်းတယောက်တယောက်ကူညီမရှိဘူးလေတယောက်လုံးနေတဲ့လူကိုရှိရင်လည်းပဲတိုင်ကြည့်တာမဆိုင်ဘူးလေဒါကြောင့်သူတို့ဒီကားတဲ့ဆိုလို့ရှိရင်ဖြစ်သီလသီလမဲ့ကံတော့ခေါ်ရပါလေခေါ်ရတော့ဘယ်လိုရောခေါ်ရကျင်းဆောင်တာလေးတစ်ခုပဲတူအလုပ်တော့မတူကျင်းဆောင်တာလေးတော့အဆုံးမှာတော့သွားနော်အဲမနောရံကျင်းဆောင်တယ်ကာယကံကျင်းဆောင်တယ်ဝေဝစီကံကျင်းဆောင်တယ်ဆိုကျင်းဆောင်မုန်းလေးတစ်ခုပဲတူတယ်အလုံးလုံးနေတာကမတူဘူးမတူဘူးဆိုတော့ပြေကြကြအဲ့ဒါကြောင့်ခင်ဗျားတို့ဘုရားတိုင်းရှုနေတဲ့အခါမှာသူတို့ဟာမပါနိုင်ဘူးသဘောကျသူတို့ကဘာလို့မပါတစ်ခုပါလေကျင်းနှစ်ခုထွက်သွားတာအနှစ်ခုပါနှစ်ခုလုံးကိုပြန်ဝင်တယ်လို့သူတို့ကမရှိဘူးဘုရားရရှိနေတဲ့အချိန်သဘောပိုင်တယ်။ဒါပြန်ပေကြမှာပြင်ဝင်မှာတော့လို့ပြောတဲ့အခါကျတော့မှတခါလေနိဗ္ဗာန်ကိုအာရုံပြုပြီးသတ္တပရိမေရတယ်။နိဗ္ဗာန်အာရုံပြုတော့မှပဲပြင်ဝင်နမလို့ရှင်ပြင်ဝင်မှာမဟုတ်ဘူးဆိုတာမှတ်တယ်။ဒါကြောင့်ဘုရင်ပြောနေတယ်။အဲဒီမှာလေခင်ဗျားတို့ဆောက်ကြည့်တဲ့ဒီကကတော့ပါဠိဗရဝိရမိခမဆိုလို့ဆိုရမယ်။အာရိနရဏဝိရမိဆိုတာပဲ။မုဇဝရဝိရမိဆိုတာပဲ။ကာယကံနဲ့ကာယကံနဲ့ခမလို့ဆောက်ကြည့်တယ်။ဝစီကံနဲ့ဆောက်ကြည့်တယ်။မနောကံကတော့ဆောက်ကြည့်တယ်။အဲဒါသီလမမြဲဘူးဆိုတဲ့ဥစ္စာလေး။အလုံးမတူလို့ဆိုတဲ့အိပဲရှင်းထားကြပါလား။အလုတ်ကမြူကာယံတင်ဆောင်တာနဲ့ဝိဇ္ဇံကျင်းဆောင်တာနဲ့ဟာတန်နိုင်တခြားအဲ့ဒါကြောင့်သူတို့ဒီအာနိဒစေသိလို့ပြင်းပြနေရေးနော်ဝိပိစေသိလို့လည်းရေးအာနိဒစေသိဆိုတော့တခုဝင်ရင်အခုမရှိဘူးလေမမြဲဘူးကွာဝိပိစေသိဆိုတာကပေါင်းပြီးခေါ်လိုက်အခုကျင်းဆောင်တဲ့တရားတွေကွာသဘောကျလားဒါပြန်အာသူတို့ကတော့ပြန်ထိုးပါမယ်မဲ့ရှိရမှာပဲပြင်ဝင်မှာပဲဆိုတာစောစီမှတ်ထားပါဟုတ်ပါတော့မဲ့ရလို့ရှိရင်တော့ဗရဏိဘာသာလည်းမလွန်ကျူအာရိယဓမ္မလည်းမဲ့ဘုရားဝါဒလည်းမလွန်ကျူမိစ္ဆာဒိဋ္ဌိဆိုတာလည်းမလွန်ကျူမလာတော့သူကဗရဏိဘာသာဝင်နေတာကမသူမိစ္ဆာဆိုတာကာယကတော့ဘုရားဝါဒပြင်းတော့ဇာဘုရားဝါဒသမ္မပလပါဝိသိကံလေးနော်မနောရံကတော့ဗျာဖိစ္ဆာပြာပါဒမိစ္ဆာတိဖြစ်ဒါမနောရံ၃ပါးအဲဒီတော့ဒီနေ့ညရှင်းရှင်းလေးပြောလိုက်တော့သဘောပါတယ်ဒီအားလုံးမှနားထောင်ကြပါမိစ္ဆာတိဒီတစ်လုံးပယ်လိုက်လို့ရှင်းအကုန်ဒီလာလဲလုံးပါပမာရီလုံးပါဩော်ဒါပြန်ကာယကံနဲ့လုံးဝစီကံနဲ့လုံးဝိဇ္ဇာတွေဇလုံးပါလိုက်တယ်ဗိဇ္ဇာပြပါဒတွေလည်းလုံဆိုတော့ဒီလောက်မရှိလို့ရှင်ဒီသမာဓိရှိမရသမာဓိရှိမဖြစ်လာသေးသေးကာလပတ်လုံးမှာပြန်ဒီလောက်လည်းမမြဲဘူးရှင်သမာဓိရှိမဖြစ်လာသေးသေးကာလပတ်ဒီလောက်မမြဲဘူးခဲသမာဓိဖြစ်သွားပြီအစ်စ်ဖြစ်သွားပြီလို့ဆိုလို့ရှင်ပြန်ခင်ဗျားတို့ကြလားမြဲဒါဖြင့်ဆရာတကယ်ကိုယ်မကြီးခေါ်တဲ့အတိုင်းခမဲလို့ဖြစ်တဲ့အတိုင်းဒိဋ္ဌိပယ်နိုင်ပြီလားမြဲဒိဋ္ဌိမပယ်နိုင်သေးရောမြဲပါဘူးဒိဋ္ဌိဟာပိဏာဖြစ်စေတာပဲဒိဋ္ဌိပဲရှင်းမလားအဲဓမ္မရိဖြစ်စေတာပဲဝိပဿနာဖြစ်စေတာဒိဋ္ဌိပဲဒိဋ္ဌိစလုံးပယ်လိုက်တော့သောတာပန်တည်တော်ရဲ့ဒိဋ္ဌိပယ်လိုက်တော့ဒိဋ္ဌိပယ်ဝိသေသာလို့ပြောတာ။မှန်ပါဘူး။ရှင်းမလား။မှန်ပါဘူး။အဲ့ဒါသူကလုံးပယ်တယ်ဒီလကလည်းမြဲ။မှန်ပါဘူး။ဓမ္မရိကလည်းပညာကလည်းမြဲ။ပညာဆိုတော့သူကဒိဋ္ဌိပယ်လိုက်ကြဓမ္မရိဝင်လာတယ်ကသူမိစ္ဆာဒိဋ္ဌိကြီးရတာ။မှန်ပါဘူး။သဘောပေါက်ပါ။မှန်ပါဘူး။အော်ဒါပြန်မဲ့ကင်ရှိပါမှာ။ငါတို့တွေကလည်းရှင်ပြန်။အပေရောက်ကြောင်းမှာပြန်ဒီ
ဒိဋ္ဌိမပြုတ်စေကာလပါတော့ဘယ်သီလမှလည်းအကုလို့မရသေးပါဘူးဟုတ်လားဘယ်သီလမှအကုလို့အကုလို့မရဖြစ်ရှိနိုင်တာအကြီးပဲမိစ္ဆာတိရှိနေဖြစ်ရှိနိုင်တာကြီးပဲဆိုတော့ကြောင့်ခမည်းတော်အသေးချာမှတ်ပါတဲ့သီလဝိသုဒ္ဓိဖြည့်ုံနဲ့ဘာမှမလုံလောက်ဘူးဆိုတာမှတ်ထားလုံးလို့ရှင်ဒိဋ္ဖြိဝိသုဒ္ဓိလို့နောက်ကဘုရားဟောဖို့မလို့လွယ်သေးတာပေါ်ကြဟောသီလဝိသုဒ္ဓိပြီးတော့ဒိဋ္ဖြိဝိသုဒ္ဓိဘုရားဟောတယ်အဲ့ဒါဘာလို့ဟောပါလဲဥို့ငါဟောရမယ်ကွာတကယ်ကျင့်ကျင့်ရှင်းသီလဝိသုဒ္ဓိပြင်ပါဟောဒိဋ္ဖြိဝိသုဒ္ဓိဟောမယ်တဲ့ဘာကြောင့်လဲဆိုသီလဝိသုဒ္ဓိနဲ့ကဘာမှအဘယ်လိုပဲကပြည်တည်းတရားမပါလိမ့်ဘူးပါဒိဋ္ဌိကကြားနေတယ်ဒိဋ္ဌိရောက်ပဲရဒါပေမဲ့ဒိဋ္ဌိဝိသုဒ္ဓိကိုဥပ္ပန်နေတဲ့ရတယ်မတဲ့ရမဖြစ်ဘူးတဲ့ဟိုရကပါကြလို့ဒီပါသေပေါင်း300ယန္တရားသီလဖြည့်ဆင်ပါတယ်နော်ဒါပေမဲ့ဒိဋ္ဌိမပြုတ်တော့ဘူးခေါင်းကဗာမရကုဝိသကနေပြည်တိကာသာဒိဋ္ဌိကမတော်ချင်တန်ချတယ်ဒိဋ္ဌိမပြုတ်ဘူးဒိဋ္ဌိမပြုတ်တဲ့သူကငကားဖြည့်ရရတယ်သိစ္စာရဟန်းကြီးမှန်းဖြည့်ရတယ်ဒိဋ္ဌိမပြုတ်ဘူးဒိဋ္ဌိသာဖြည့်ရင်သံဖြည့်ရအကြောင်းမရှိဘူးငကားဖြည့်ရမရှိပါဘူးတဲ့သူသီလမရှိဘူးလားဆိုတော့သီလကတော့သူကနှစ်ဆုံးကောင်းကြိုးစားတာကျော်ဒိဋ္ဌိကမပြုတ်သေးတော့ဝိသိကိစ္စကုတ်ကုဆာတွေကလာတော့သူ့ပေါ်တွေကိုအဲ့ဒါဒိဋ္ဌိရှိလို့ဒိဋ္ဌိရှိလို့ဒါရိတာအဲ့ဒီမရှိရင်အဲ့ဒါကြောင့်ဘုန်းကြီးတွေကဓမ္မတွေယနေ့အေးဒီပြောလာတာကဓမ္မဒိဋ္ဌိချုပ်ကြနော်ဒီလနဲ့သိမချရသေးဘူးသဘောပါဟုတ်ပါဒီလသိချရသေးဘူးနေ့စုံဆုံးအားထုတ်ကြတဲ့ဒီလဒိဋ္ဌိရှိနေတာနဲ့ဥပ္ပန္နေခုနကငကားကြီးတော့ဘုရားစီရင်ကြောင်းတော်မှာဘုရားကြောင်းတော်မှာနေတဲ့သေတ္တရာကြီးကတခါလေးဒိဋ္ဌိမပြုတ်သေးတာနဲ့ပြန်သူ့စီရင်ရင်ပြန်နေတော့တောင်းတော့ဖြစ်တယ်မရှိဘူးဒါရီတော့ရှိတဲ့အခါကျတော့ဩသရူဝပါရိသဝိဝဘုဒ္ဓဆာဘယ်လိုမှလွတ်တယ်ဆိုတာဒိဋ္ဌိပြုတ်မှာပါလားဘုရားဘယ်လိုလွတ်ဆိုတာဒိဋ္ဌိပြုတ်မှာဘာမှမရဘာလို့ရောက်ရ
ရရင်ကြောင့်အကျုံညာကြောင့်ရတယ်လို့မနှမယူနဲ့တဲ့ထိတ်ထိတ်နေရတော့နိဗ္ဗာန်ကမကွာတယ်မှန်ပါဘူးဒိဋ္ဌိချုပ်လေရပါဘူးမှန်ပါဘူးဒိဋ္ဌိမချုပ်ရင်မရောအဲ့ဒါကြောင့်ဒီဃာဓမ္မတွေမှာထပ်တန်တရယ်ပြောတယ်လို့ခင်ဗျားတို့ကမယူဝဲနဲ့အော်အရေးကြီးတာဒီဝါလာဆိုတာကိုထုံးခဲ့တဲ့ချောင်းမှန်ပါဘူးဒါလည်းမှတ်ကြပါအေးကြီးရသူပါတော့သူမပြုတ်သေးတဲ့ကလည်းပါလုံးဖြင့်အဲအဲ့ဒီကဆိုတဲ့သဘောမျိုးလိုပဲငါအခုရှိပြီဆိုတာမျိုးမယူပါနဲ့သာသနာ့အတော်ခီးပေါက်ပြီလို့သူမပြုတ်ဖဲနဲ့မယူလိုက်ပါနဲ့ဒီနေ့ကပြောသလိုပဲကောင်းရင်ပြန်နိုင်နဲ့အစိတ်ပါတော့ပြန်ကြမလို့လမ်းပြန်တော့ပြန်မယ်အကြမလို့ခုရှင်းလားလမ်းပြန်တော့ပြန်ပါတော့ညာရရင်ပြလိုက်တဲ့အခါစိတ်ကလေးဖြစ်သွားတဲ့အခါလမ်းမပြန်နိုင်တော့ဘောစိတ်ကလေးပြန်မှာပြန်သေးပဲအပြန်နေရင်ပြန်နိုင်တယ်ပြန်နေရင်ပြန်ကြမယ်တော်ရအဲ့ဒါကြောင့်မာဟုရေးပြီးဖြူရမယ်ဆိုတာဒါကလေးရေးပြီးဖြူပါဒါကြရည်ပြုံးကြီးကတခုတော့မှလည်းပေါ်လာလို့ရှိရင်မိစ္ဆာရုပ်ကနေတက်လိုက်တာငါကဟောဆိုတော့မဟုတ်ပါလားဒီလိုခင်ဗျားတို့သူနိစ္စပြတို့ဟောတယ်ရောက်မာနရှင်ရဒုက္ခပြရင်လောဘရှင်အနတ္တပြရင်ဒိဋ္ဌိရှင်တို့ရောက်ပြန်လာအဲ့တော့ကိုသူပြုတ်သွားလို့ရှိရင်ပတ်သက်တာကပြုတ်သွားရှင်းလားဒါကလေးပြောပါဟုတ်ပါဘူးအဲငါကငါငါ့ဥစ္စာမဟုတ်ဘူးဆိုတော့ကိုရှင်းနိုင်ရပါဘာသာစစ်တဲ့တဲ့တရားတွေကငါကိုလည်းမဟုတ်ငါ့အလည်းမဟုတ်ငါ့ဥစ္စာလည်းမဟုတ်ရှင်းနိုင်ရမယ်ရှင်းနိုင်လို့ရှိရင်ဒါဘာဝိဇ္ဇာကအာရတဝိဆိုတဲ့တိုးကောင်းကိုမမြင်သေးဘူးဆိုရင်ရတယ်ဒီလိုရှင်းတဲ့ပုဂ္ဂိုလ်တော့တိုးကောင်းတရားမြင်သွားတယ်ဘာသာပေါ်ရတော့ဘုရားတော်ကောင်းလေးကမြန်သွားပါပြီတဲ့ဒါကြောင့်ဒီသက္ကာရိရှိတော့အရေးကြီးတဲ့တရားကဖြင့်မရှိဘူးဆိုတဲ့ဥစ္စာသူ့ဖြုတ်ပြီးလို့ရှိရင်လေဘုရားဥစ္စာနဲ့တော့မတ်ရတယ်ခမအိတ်တယ်သူ့ကိုတကယ်သမှတ်ဖြုတ်ပြီးဒီကရကအိတ်တယ်လေသူမရှိလို့ရှိရင်အထက်နိဗ္ဗာန်ကိုတားမဲ့တရားကိုမရှိဘူးဟုတ်ပါတယ်နိဗ္ဗာန်ကိုသာသနာ့ဘုရားတရားကမြင်တဲ့နိဗ္ဗာန်အနာကမြင်တဲ့နိဗ္ဗာန်တရားကမြင်တဲ့နိဗ္ဗာန်နိဗ္ဗာန်ကရှိသေးတယ်ဟုတ်ပါဘူးအဲဒီနိဗ္ဗာန်ကိုဘယ်နည်းမှမတရားဘူးသူကသူပဲပြတ်ပါတယ်ကိုယ်ကလည်းအတုချင်းနဲ့စိတ်ကလည်းပေါ်လာတာမဟုတ်ဘူးဘာနဲ့ဆိုလို့မရဘူးဒိဋ္ဌိပြုပြီးတဲ့လူကဘုရားသူကပေါ်လာတဲ့မှတ်တွေကိုရှင်ဗျာတပည့်တွေသတ်မှတ်ရကြောင်းတရားဟောပါအောင်မလို့ဒေဝိယဝိရဟုတ်ကဘာလို့ဘုရားရည်မေတ္တာဘုရားမတိမေတ္တာရာချင်းကြောင့်လေးပါဟောတယ်ဘုရားရောင်းမဲ့ရာချင်းကြောင့်လေးပါလို့ခေါ်မှာလို့အနာရောင်းမဲ့ရာချင်းကြောင့်ရန်တဖြစ်ချင်းကြောင့်အဲဘုရားကဖြစ်ချင်းကြောင့်ပါလေးပါဟောတယ်ဘုရားတို့ဘောင်းမယ်သဘောကျလားတရားနာရမယ်တော့ဘယ်နှောင်းနဲ့ကောင်းရမယ်။အဲပြန်မနဲ့ကြရမယ်။ဒါပင်မဟောတာလို့ခုလောကဒီရင်ကြောင့်ဟောတာ။ဒါကဒီရင်ကြောင့်မဟုတ်ပါဘူး။နာဂန်ဒီရင်ကြောင့်။ရမ်းတဲ့ဒီရင်ကြောင့်။ဒီလိုလေးပါ၄ပါးရှိသေးတယ်ကွာ၄ပါးရှိသေးတယ်ကွာထပ်ထမလာဘူး။လာရလား။ဒါပြန်သောတာပန်ဒီရင်ကြောင့်ကလည်းသောတာပန်ဒီရင်ကလည်းဒိဋ္ဌိပြုလို့ရှိတာ။ဒိဋ္ဌိပြုတ်ရယ်ဒီနေ့သူချေချာမှာပါဝိသိကိစ္စမကြောက်ဘူး။ဒိဋ္ဌိပြုတ်ရယ်ဒီနေ့ဘာသေးရတာလဲ။ဒိဋ္ဌိပြုတ်တဲ့ဘုက္ခဝိသိကိစ္စမကြောက်ပါဘူး။ဥဒေသာမာကရေးထားတာပါအဲ့ဒါဒိဋ္ဌိပြုတ်လို့ချင်းဝိသိကိစ္စအလိုလိုပြုတ်။သဘောပါ။ဒိဋ္ဌိပြုတ်ရင်အဲဝိသိကိစ္စအလိုလိုပြုတ်တယ်လို့မှတ်ထားလိုက်ပါဆိုတော့ဩော်ဒါပြန်ဒိဋ္ဌိပြုတ်တဲ့ပုဂ္ဂိုလ်များမှာအဲ့ဒီကျင့်ကြံဘယ်နှပါးရှိသေးဆုံးမမင်းနဲ့ပါဘုရားဒိဋ္ဌိပြုတ်ပြီးတဲ့ဆိုတော့ရှင်သူကသူနှုတ်ဆောင်သွားတာသဘောပါခဲရရတဲ့ဝိသရိစ္စဘတ်တော်ဆိုတဲ့ဥစ္စာကရ
ဲရင်သွားတယ်လို့ပြောတယ်။ဒိဋ္ဌိကိုပြီးတဲ့ပုဂ္ဂိုလ်ကျတယ်လေသူဒီတဲ့အထက်မှာတဲ့ပုဂ္ဂိုလ်ကလေးလေးဝါးရှိတော့တယ်ဆိုလို့ဆိုင်တယ်ဘုရားသိချောင်းဟုတ်လား။ဒိဋ္ဌိပြီးတဲ့ပုဂ္ဂိုလ်ကအထက်မှာတဲ့ပုဂ္ဂိုလ်ကသူမရဖို့ရှိတော့တယ်။မရပါနဲ့တိုင်းမရဘူး။မရဘူး။ဒါကြောင့်လူတားတာကဒိဋ္ဌိမော်ရင်းလား။လူတားတာဒိဋ္ဌိအာရုံပုဂ္ဂိုလ်တို့မှာဒိဋ္ဌိရဲ့ကြီးဖို့ကိုမလေးပါးနဲ့ဆင်ပြလိုက်တော့မှာဘုရားဗုဒ္ဓကဒိဋ္ဌိပယ်ပြီးရဖြစ်တော့အဲဒါနဲ့သာလေးလေးအောင်ရရှိတော်တယ်လို့ခင်ဗျားကပြောလိုက်ဘုရားဗန္ဒီဝိရပုဂ္ဂိုလ်များအဲဒါသာရရဖို့ရှိတယ်ပြောတယ်သာလို့ဘုန်းတော်လေးလေးအောင်ရရှိတယ်လို့ပြောတယ်ဒိဋ္ဌိကြရားဆိုတော့သူဟာအဲမဲ့သာလည်းသွားဖို့ရှိတော်တယ်လို့ပြောလိုက်ချင်းတယ်ဒိဋ္ဌိပြုပြီးတော့ပုဂ္ဂိုလ်ရဲ့တဲ့နဲ့ဟောတာပဲ။မှန်ပါဗျာ။ရှင်းရ။မှန်ပါဗျာ။ဒါပြန်ဘာရေးကြည့်ရမလဲ။ဒိဋ္ဌိပြုလို့ရ။အေးတရားဒိဋ္ဌိပြုဖို့ပဲရေးကြည့်တယ်။မှန်ပါဗျာ။တရားဒိဋ္ဌိပြုလို့ရှင်သောတော်ရဟန္တာဖြစ်ရပါလိမ့်ဆုတောင်း။မှန်ပါဗျာ။အနာဂတ်ဖြစ်ရပါလိမ့်။မှန်ပါဗျာ။ဒီမှာတိမတ်တိုင်ဆောင်သွား။မှန်ပါဗျာ။သောတော်ရမကဆောင်သွား။ရန်ရပြန်လဲသူပဲဆောင်တော့မှာ။မှန်ပါဗျာ။ဒါဖြစ်ရင်မလေးကူစလုံးမှာအဲဒါမှလို့မလေးကူစလုံးမှာတားနိုင်တာကဖြင့်တဲ့ဒိဋ္ဌိပဲမလေးကူစလုံးတားနိုင်သူရပယ်ပြီးပြန်ရအကျမတည်းအတွက်တရားထုတ်เสียပယ်เสียသက်ပြရတွေကိုယန္နာပိရိကာလကိုနေခြင်းလို့နေတာနေရမယ်နောက်ဆုံးမိတဲ့နေလို့မရသည်ပြန်ရောက်ဘောပါဝိဇ္ဇာကကိလေသာရှူရောတဲ့ပုဂ္ဂိုလ်မှာခန္ဓာဘဝနဲ့ခန္ဓာဘဝရမယ်ပုံနဲ့လို့ရသေးလားဆိုဒိဋ္ဌိပြုပြီးတဲ့ပုဂ္ဂိုလ်မနေတဲ့ပုံရအောင်ရှင်းပါကောင်းပြီဒါဖြင့်ပါရေးကြည့်ဒိဋ္ဌိပြုဖို့ရေးကြည့်တယ်ဆိုတော့ပေါ်လာရကောင်းပြီဒိဋ္ဌိပြုရှင်လို့ရှိရင်ဖြင့်ခင်ဗျားတို့ပြောပါလေပရမတ်တွေ့တယ်တွေ့တယ်အော်ကောငါငေါ့စားမှုဖူးလို့ရှုရှုပြပါဘာသာမေးခုတွေ့ရင်တွေ့ရင်ဟုတ်ကောငါ့ကိုဆိုတာတဏ္ဍာငါဆိုတာကမာနငါမရှိနေလားတော့ဒါကြောင့်မာနပြောလိုက်ငါကောငါငေါ့စားဆိုတာကတကယ်သိမ့်ပေတယ်မူတိချီဒါပြန်တခုတော့တရားလေးကိုငါကောငါ့ကိုငေါ့စားမှုဖူးကြရရပြည့်ပြည့်ပြတ်တဲ့သဘောလေးသက်သက်ပဲလို့လားခမရဲ့ညာထဲမှာရှုနေကြမယ်ဆိုလို့ချင်းဖြင့်တဲ့ဒိဋ္ဌိမဖြစ်တာပါပဲလို့ဓမ္မရှင်ကသိချဟောတာသဘောပါကြဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ကတော့ငါကုံငါငေါ့စားခြင်းလည်းဒိဋ္ဌိဖြစ်တယ်ဟုတ်ပါဘူးရှင်းပါလားဒိဋ္ဌိဖြစ်တဲ့ပုဂ္ဂိုလ်ကတော့ဒီတရားတွေကငါကုံငါငေါ့စားမဟုတ်ဘူးလို့နေတယ်မှမနေတော့ရင်နောက်နေတော့အတ္တလို့သူပါရီကိုဆိုတာကိုမြန်မာလူကတော့ငါကုံငါငေါ့စားမဟုတ်ဘူးလို့ယူဆိုင်လို့ရှိရင်ဒါဒိဋ္ဌိပြုတ်ဟုတ်ပါဘူးဒိဋ္ဌိဓမ္မကဘာလို့တရားမှလားရောပြုတ်ဟုတ်ပါဘူးဘောပါရ။အဲရပါရေးရှိပါလိမ့်မယ်လို့မေးတဲ့အခါကျလိုက်ဖြင့်ဒီနေ့ရပြောင်းပါဒိဋ္ဌိဖြုတ်ဖို့ရေးရေးပြောတာ။ဒိဋ္ဌိကမှတတ်နေပါလိမ့်မလို့တစ်ခါပြန်ကျက်မေးတာဒိဋ္ဌိကခန္ဓာမှာတတ်တာ။ဒိဋ္ဌိကခန္ဓာမှာတတ်တာ။ခန္ဓာမှာဘယ်လိုကနေလဲဆိုတဲ့မေးခွန်းကလည်းတစ်ခါထုတ်အောင်နော်။ခန္ဓာကြောင့်ဒိဋ္ဌိဖြစ်တာကိုခန္ဓာဝိရဖတ်တော်ဆိုတဲ့အတိုင်းမှာခန္ဓာရောက်တည်ဖြစ်တယ်။ဟုတ်ပါဘူး။ကောင်းပြီ။ခန္ဓာမှာဘယ်လိုကပ်နေတယ်လို့ပြောတဲ့အခါကျတော့ကျင်းပြသူကဒိဋ္ဌိကရိုးရိုးမှပုံခဲ့ပဲ။ဒိဋ္ဌုပါဒံလို့ဆိုတာ။ဟုတ်ပါဘူး။သဘောကျ။ဒိဋ္ဌိကရိုးရိုးလားဒိဋ္ဌုပါဒံလား။ဒိဋ္ဌုပါဒံဆိုလို့ကျင်းပြန်ခဲတော့ဒီခန္ဓာထဲမှာဝေဒနာဖြင့်ဝေဒနာတွင်ပညာဖြင့်ပညာထဲမှာစိတ်ဖြင့်စိတ်ထဲမှာသူတွေကလည်းဆင်းပြန်အမြဲတမ်းအဲ့ဒီမှာလူပြတော်ဘောနဲ့ဒီခန္ဓာထဲမှာစူးဝင်နေတယ်ဟုတ်ပါဘူးသဘောကျဒီခန္ဓာထဲမှာစူးဝင်နေတယ်ဆိုတော့ခင်ဗျားတို့ကသူစူးဝင်နေတာသိတဲ့အခါကျတော့ဩကံအဝေကံအဝေဆိုဝိညာဉ်ပါတဲ့သူကငါသွားပြီးစူးတာပညာထဲငါကသွားစူးတာငါလေးတွေကသွားစူးတယ်အဲ့တော့သူစူးရမယ်ကြောင်ခင်ဗျားတို့ကလုပ်ဖို့ရည်ကြီးတယ်
သူတို့ရမရှိအောင်လုပ်ဖို့ကဘာပဲလဲမလို့ဘုန်းတော်မေးတဲ့အခါကျတော့မှခန္ဓာကိုယ်ပရမတ်ကလေးတွေကိုပရမတ်ကလေးတွေဝေနာလေးတွေအဝိညာဉ်နဲ့ခန္ဓာဆိုတဲ့စိတ်ကလေးတွေကိုသူစုစရာနေရာမရှိအောင်ခင်ဗျားတို့ကမြင်ရမယ်သူစုစရာနေရာမရှိအောင်မြင်လို့ရှိရင်ဖြင့်ဆိုရင်တော့ဒါလေးမခိုင်းနိုင်ဘူးတခုချက်ချင်းပြရတော့မြင်လိုက်လို့ရှိရင်သူမစုဘူးအခုရှေ့ချင်းပြဆိုတာမမြင်တော့သူ့နေတာပဲသူဝင်နေတာပဲဟုတ်ဒါဖြင့်ဒိဋ္ဌိကိုဖြုတ်ချင်လို့ချင်းတရားဉာဏ်ဉာဏ်ဖြစ်တဲ့ဉာဏ်လေးလေးဖြစ်တဲ့ဉာဏ်လေးလေးရှုလိုက်တဲ့အခါဟောဝေရလေးဖြစ်တယ်ဖြစ်တယ်နောက်ဝေရလေးဖြစ်ပြီးပြန်လာပဲဆိုလို့ချင်းဒိဋ္ဌိဝင်တော့မရဘူးဝင်တော့မရဟုတ်သူချားနေလို့ချင်းဖြင့်တခါလဲနာရဟေဖြစ်နေလို့ချင်းငါခဲ့ပြီဆိုတဲ့တခါလဲမပြတ်နိုင်လို့ဝင်လာတာဒါရည်ဖြစ်နေတော့မပြတ်နိုင်ဘူးလို့ပရိဝေနာတစ်ခုပြီးမှတစ်ခုဖြစ်တယ်ဟုတ်တခုချုပ်ပြီးမှတစ်ခုဖြစ်တယ်တခုချုပ်ပြီးမှတစ်ခုဖြစ်တယ်ညာကမဆွနိုင်လို့ရှိရင်ဖြစ်တခါလေနာနာနေတာကြာကပြီဒီတိပြာကဝင်ထိုးတာဟောအဲတော့နေတာကြာကပြီဒါမပြတ်နိုင်လို့ဖြစ်တယ်ဗန္ဓိမပြတ်နိုင်လို့ဆိုတာသိကြလားဒါကြတဲ့ဒိဋ္ဌိတစ်ခုပေါ်တိုင်းတစ်ခုပေါ်တိုင်းခန္ဓာတို့ဖြစ်တဲ့ကိုခန္ဓာလေးဖြစ်ပြီးခန္ဓာလေးဖြစ်တဲ့ဆိုတဲ့ဥစ္စာဉာဏ်ဉာဏ်ကြည့်နိုင်လို့ရှိရင်ဒိဋ္ဌိဒုက္ခပါတော့ဉာဏ်ဉာဏ်မကြည့်နိုင်တဲ့ပုဂ္ဂိုလ်ကဒိဋ္ဌိမပြုတ်ပါဘူးဆိုတော့ဩဒိဋ္ဌိပြုတ်ဒိဋ္ဌိကခန္ဓာမင်းနေတာကိုခန္ဓာခိုင်မြဲတဲ့ခြင်းတော့သူမိတာမထိုင်နေတာကိုသိသိကျကျနေလို့ရှိရင်ဒုက္ခသဘောပါဒါပြန်ဒီဓမ္မတွေမှာခဏလေးခဏလေးခဏနဲ့တည်တဲ့ဓမ္မလေးခဏနဲ့တည်တဲ့ဓမ္မလေးလို့ခဏလေးသိအောင်ကြည့်ပါသိအောင်ကြည့်ရင်ဒုက္ခမဲ့တာမှတ်ပြီးတော့သိအောင်ကြည့်ရင်ဒုက္ခမှာပဲဆိုတော့မသိကြဘူးလားဒါပြန်ဒိဋ္ဌိဒီမြန်မာကနေခန္ဓာမှာကတ်ခန္ဓာမှာဘယ်လိုလုပ်ကနေပါလိမ့်မလို့ဆိုတော့ခန္ဓာကိုတားရှိရခြင်းနဲ့ပုဂ္ဂိုလ်မှာကတ်ခန္ဓာကိုတားရှိရခြင်းနဲ့ပုဂ္ဂိုလ်ဝေဒနာရင်းရှင်ကျုပ်ဝေဒနာကြာရပြီဆိုရင်ဒိဋ္ဌိဝင်မယ်ဒီကောင်းကင်းနဲ့ကြာရပြီဆိုရင်တားရှိရခြင်းနဲ့ပုဂ္ဂိုလ်မှာဒိဋ္ဌိဝင်အခုဖြစ်ပြီအခုပြနေတာမြင်တဲ့ပုဂ္ဂိုလ်မှာဝင်ခွင့်ကိုမရဘူးတော်ပါဒါပေမဲ့ဒီဒီဒီဓမ္မတို့ချစ်တဲ့စိတ်ပုံရည်ကြီးတယ်ဘယ်လိုပါ့ကြချစ်တဲ့စိတ်ပုံအလွန်ရည်ကြီးပါတယ်လို့ချစ်ပြမဆုသေးလို့ရှင်းတယ်ဒိဋ္ဌိချခုပါမဟုတ်ဘူးလားအဲဒိဋ္ဌိချခုလို့ရှင်းဖြင့်ခမဲတို့မစိတ်ချဘယ်လိုပါကြာတော့မခုဘူးဖြစ်တဲ့ကစိတ်လာပြီလို့ဆိုလို့ရှိရင်ဒါကြောင့်ဘုန်းကြီးတရားတော်မတွေကျတော့မေးဖြစ်တဲ့စိတ်ကလားဖြစ်တဲ့စိတ်ကလားဆိုတော့ကလည်းမေးရင်ကြားတယ်အဲ့ဒါမှာမေးတယ်ခုမှသူခုမှသူဒိဋ္ဌိကမှသူဒိဋ္ဌိကမှသူဒိဋ္ဌိကနည်းနည်းတူနေတယ်ခင်ခိုးတာဒိဋ္ဌိရေကဝန်ခိုးတာဝေဒနာတော့ခိုးတယ်ဒီကောင်ကလည်းခန္ဓာဘာဝဘာဝကခိုးလိုက်မခိုးဘူးလားဟုတ်ပါဘူးအဲဒါခိုးလိုက်တာစီသူပြမစိတ်သေးတဲ့ပုဂ္ဂိုလ်မှပြန်ခိုးရဲမရှိသေးတယ်ဟာဒီဝိညာဉ်များအကောက်ချက်ရမရှိပါဘူးပြီးတော့ပြန်ပင်ကိုယ်တော့ခန္ဓာဤပင်ကိုယ်တော့ခန္ဓာပင်ကိုယ်ဖြစ်ဖြစ်ရှိတာပေါ့အဲဒီပင်ခန္ဓာဤပင်ကိုယ်ဖြစ်ဖြစ်ဘို့သိသိချာချာသူများတို့ကမနောနဲ့ရှုပြီးကြလာညာထဲမှာတခါတော့ဘယ်နည်းမှအကောချက်ရမချောင်းအကုန်ပြည့်ကြည့်ပဲဖြစ်ရကြည့်လိုက်မှတော့ဘာမှမရှိဘူးဆင်ဘယ်နည်းမှတော့မခုတော့အဲဒီဖြစ်တဲ့စိတ်လာလို့ရှိရင်ဖြင့်ခင်ဗျားတို့ဒိဋ္ဌိအားနဲ့သွားတဲ့အဲမိစ္ဆာဒိဋ္ဌိအားနဲ့သွားတဲ့အဲဓမ္မဒိဋ္ဌိထက်လာလို့ဖြစ်တဲ့စိတ်ကမှမိစ္ဆာဒိဋ္ဌိကအားနဲ့သွားတယ်ဓမ္မဒိဋ္ဌိကဓမ္မဒိဋ္ဌိထက်လာလို့ဖြစ်တဲ့စိတ်ငါဘုရားအစိတ်ဘယ်တော့မှခန္ဓာထဲမှာကျဲမရှိဘူး။မမေ့ရ။ခန္ဓာထဲမှာသဝစိတ်ပါ။ဒီလိုလား။ဉာဏ်ရှိတမိတ်။ဉာဏ်နဲ့ကလေးသိ။ဆိုစိတ်ရောပေါ့။ဆက်လိုက်ကြတဲ့ကလေးသိ။ရုပ်ကကလေးငါးကပြောဆိုတော့မသိဘူးလားစိတ်။သိပါဘူး။ဒီလိုကစိတ်။
နှစ်ခုရစိတ်ခဏရဒေဝီကဖုံးနေလို့ခဏတော့သမာဓိတွေဝင်လို့မရလို့ဖြစ်ပြမကျင်းသမာဓိသဘောပါမေဃဒေဝီအားကောင်းနေရင်ဖြစ်ဖြစ်ကျင်းသမာဓိတွေအားကောင်းမယ်ဖြစ်ဖြစ်စိတ်ဒါပြန်ဆိုတော့ခုကစစ်ထိုးပဲ။မှန်ပါဗျာ။သဘောကျ။ဒါဆိုတော့ခုဘယ်နဲ့စစ်ထိုးလဲ။စစ်ထိုးပဲ။ဘယ်ရောက်နိုင်ရင်ကျေပေါ့။တရားပြန်နိုင်လို့ရှိရင်ဒီနေ့ဘာဖြစ်ပါလိမ့်မလို့မတွေးပါနဲ့။မှန်ပါဗျာ။သဘောပါ။ဒီနေ့ဘာဖြစ်ပါလိမ့်မလို့ခါတိုင်းဖြစ်ဖြစ်တွေ့ရရင်ဒီဘာဖြစ်ပါအောင်မိစ္ဆာတွေကြီးဆုံး။မှန်ပါဗျာ။ရှင်းမလား။အဲ့ဒါကျတော့စိတ်ရတာ။အောမိစ္ဆာတွေအားနေပြီသမာဓိတွေကအကောင်းပါသဘောပါအဲ့ဒါဘုရုမေးစရာဥစ္စာနိုင်ဘုသေးဘုရောဟူရဲ့မိစ္ဆာရိယာကောင်းရင်ဖြစ်ဖြစ်ကျဲတဏိထုကိုမတွေ့ဘူးကျဲရင်မင်းနဲ့ဆယ်နေတဲ့ခါတော့ပါသေးတဏိထုကိုမတွေ့နိုင်အောင်ဖြစ်ပါတယ်ဓမ္မရိယာကောင်းလာလို့ရှိရင်လည်းခိုင်ကလေးကဖြစ်ဖြစ်ရစိတ်တာခိုင်ကလေးကအခုရှိကိုသိမကူကခင်ဗျားတို့စိတ်ကကလေးသိနေပြစီနေလိုက်တာစိတ်ရဟေရိပါတော့အယုတ်ကကလေးများတော့ပြောတယ်ခေါင်းတော်တင်မှုသဘောကရှိပါတို့ဒါရင်မြမနိဗ္ဗာန်ရောက်မှလားလို့ပြောတယ်ခါခင်ဗျားတို့ကမေ့ချင်တယ်မေ့မှာပေါ့မေ့ရင်ခင်ဗျားခင်ဗျားတို့အားပြောသွားတယ်မဲတဲ့ဒီဟာမငင်မေ့မဲ့ရမယ်ကိုယ်ညာပြီးတော့ကိုမြင်ပြီးတယ်ပါဘုရားကိုမိစ္ဆာလေးတွေမှာမနဲ့ကိုသမားလေးတွေမြင်တော့ဆိုလို့ရှိရင်ဒါမဆိုင်ဖြစ်ဖြစ်ပါဘုရားဘာဖြစ်လို့လုံးတော့မဲဖို့ဒီကြည့်တာနော်ဘုရားကပြီးပြီးတဲ့ပုဂ္ဂိုလ်အမြင်ကိုခေါ်ထားတယ်လို့မှတ်လိုက်ပါဘုရားနော်အဲဒီမိကရင်ဟာကလေးသမီးစိတ်တွေပြည့်နေတယ်ကွာယုံနာနေအယုံနာမတွေပြည့်တယ်ဘုရားကလေးနာတော့ပြောပြနေတယ်ကွာ။ဥခေါ်မှာပဲတဲ့။သူပင်လူဘောကိုမြင်တော့ခေါ်တာ။မှန်ပါပါ။ပင်လူဘောမြင်တော့ခေါ်တာပါပဲ။သူတော့သူတို့ကမြင်ရပါလားဆိုတော့အဲဒါချစ်တို့မြင်ဖို့မဟုတ်ပါဘူး။မှန်ပါပါ။ပြိသာပုဂ္ဂိုလ်မြင်တဲ့အမြင်မှန်ပါပါ။ဟုတ်လား။မှန်ပါ။အမြင်ပုဂ္ဂိုလ်မြင်တဲ့အမြင်ကဒါမဟုတ်ပါဘူး။ကိုယ်တမာရိရှိနေကိုယ်စိတ်နေပြီးတာပဲ။မှန်ပါပါ။သဘောပါရဲ့ဘုရားမရိရှိနေပြီးတာပဲတဲ့ဘုရားကသမာဓိရိအဆုံးလုံးနဲ့ဒါကြတဲ့ရတ္တမဲ့သမာဓိရှိနေကိုကြည့်ပြီးပြောတာဟုတ်ပါဘူးပြီးပြီးတဲ့ပုဂ္ဂိုလ်အမြင်ဟုတ်ပါဘူးအခုကျတော့မြင်ရမှာမပြီးသေးတဲ့ပုဂ္ဂိုလ်အမြင်ကိုတန်းနဲ့ကိုကြိုက်သွားရင်ဒါမဆိုင်တာဟုတ်ပါဘူးဒါရင်ဝေဝန္တလားဝေဝန္တအဲ့တော့ဘုရားသာတတ်တဲ့သာဝုဟုတ္တရာရှိတဲ့ပုဂ္ဂိုလ်အဲဒီမှာမင်းတို့မင်းစိတ်ပဲကလေးငါတော့မြင်ရမယ်လို့ဖြစ်ဖြစ်နေနေဆုံညာတာလေဟုတ်လားအဲဒီမှာကလေးသိမြင်ပါရဲ့လားလို့သူမေးလို့ရှိရင်သူအဲဘုရားရဟန်းတွေတက်တဲ့အမြင်ကိုသူမပြောမမေးရင်နဲ့ဟုတ်လားအရိယာဖြစ်ပြီးမှမြင်တဲ့အမြင်မေးတာလို့မှားပါကိုကဝေဖန်ရအောင်ကိုကဝေဖန်ရအောင်ဘုရားရဲ့အမြင်နဲ့တည်းအရိယတရားပါ။အရိယဖြစ်ပြီးမှမြင်တဲ့အမြင်ကိုဘုရားရဲ့အလိုက်မြင်ရမှဆိုတော့ဘုရားရဲ့အရိယတွေမွေးရမှာ။မွေးရမှာ။အဲ့ဒီအမြင်ကိုဘယ်တော့မှမရှိဘူး။သဘောကျ။ကောင်းပြီတော့ဗျာ။အားကြောင့်ဒီအမြင်မှမြင်ဆိုင်သုံးလို့ပြီးတဲ့အခါကျတော့မှတိတို့ကဓမ္မရိရိယတစ်ချက်။ခြင်းစိတ်တွေကအာမသုံးကြတဲ့ပုံစံတွေပြင်းပါလာတယ်။မင်းတို့ချုပ်သွားမှာကဗမာရိကတစ်ချက်လေ။ကျတော့ဘဝအများကြီးခြားနိုင်တယ်ပုဂ္ဂိုလ်။ရှင်းမလား။စိတ်တွေအများကြီးခြားနိုင်တဲ့ပုဂ္ဂိုလ်ဆိုတော့ကျတော့မြင်တဲ့ကျတော့စိတ်နဲ့ပြီးတာပဲ။ကျတော့ညာနေတော့ကျတော့စိတ်ရ။သဘောပါ။ခုကဘဝနဲ့လက်ချက်တော့ခြားပြီးဘယမြင်တဲ့အမြင်ကိုလာမင်းနေလို့တော့မရဘူး။ဆရာကြီးဘုရားကဘဝ16ဖြစ်တော့ခြားပြီးသူမြင်တာပဲ။အရင်မြင်လဲနောက်16ပြည့်ခြားပြီးတခါမြင်မြန်လဲဆိုတော့ဒါကသူ့ဘုအမြင်။သဘောကျ။ဒါဆိုဘုရားရှင်တို့ကတော့ဘုရ
ားလေးရှိနေဖြစ်ဖြစ်ဒီကျဲတော့ဘုရားလေးပြိမ့်မှန်းချတယ်ပြီးတော့မှတခါမြင်တယ်ဘုံချတာပြည့်မရှိဘူးဘာကြောင့်ဘုံချတာပြည့်မရှိတယ်တော့မေးတော့ကိလေသာမဟုတ်ဘူးတဘောပါဘုံချတာပြည့်မရှိဘူးအပြည့်မရှိဘူးအပြည့်မရှိဘူးကိလေသာချရင်ပြည့်ရှိဘုံချရင်အပြည့်မရှိဘူးဆိုတော့ဒါကြောင့်ဘုရားသခင်ကိုယ်တော်မြတ်ကြီးရဲ့အင်းဥထုကြတော့ခေါ်လိုက်ကိလေသာမချားလို့ခြင်းကွာမလဲအထုံညံ့နေရပါတယ်ခေါ်ဟုတ်ဘုံချတယ်ဘာလို့ပါလေလားအဲ့ဒါတွေကိုဘုသူတ္တဖြစ်နေအကြီးကျယ်မှတ်မှားတာတဲ့နမောဘုရားအလားနဲ့ဘုရားမဆိုင်တဲ့မေးတာတွေခင်ဗျားတို့ဖြေတော့ဘုရားဖြေတော့ဖြေရပြီအဲ့ဒါအရှင်မြတ်တို့သတိပုဒ်တရားများမရမယ်လေဗျာ။တတိယဘဝနဲ့ကအများကြီးရှားနေတယ်ဆိုတဲ့ကလည်းရည်ရည်ပြောပေါ့။ဘဝနဲ့ရှားနေတယ်ဆိုတဲ့ကဒီကတခါနဲ့လေဘဝနဲ့တခြားဘက်စီတရားများကြီးရှားလိုက်တယ်။ကိလေသာတော့ဟုတ်။ထုံးစံတိုင်းစိတ်ကလာသေးတယ်။ထုံးစံစိတ်လာပြီးနောက်ဓမ္မတရားများတယ်တကယ်လည်းချားတာမချားဘူးလေ။ကိစ္စမချား။ကိစ္စမဆိုင်ဘူးကိစ္စ။ဘဝင်ချားတယ်။ဟုတ်ပါလား။ဘဝင်ချားတာကိုဘယ်ရောက်ပါသေးမှာမရှိဘူး။ဘာရောက်မှာပြောင်းနေတယ်။ဒါကသူထုံးစံချားတာလေ။ဒါနေ့မှာ။တပည့်။ဒီလိုချားလို့ကျင်တော့ဆိုမင်းတို့ရနေမယ်။ဘဝင်ချားတာကတော့ကိုမျိုးရုပ်ကိုတွေးမှုတွေးပွဲ။တွေးမှုတွေးပွဲချားနေတာတော့ဒါကသူနေမှာသဘောကူတော့ဘယ်သူမှပယ်လို့မရဘူး။ဒီလိုသာချားလို့ရှိရင်သာမရဘူးလို့ဟောပါတယ်။ဟောရတော့လောကလုံးတက်ပါ။ဟုတ်ပါဘူး။ကဲရည်ရည်တော့ပါ။